ပကံရဲ့အလှတရားတွေကထင်ရှားပြီးကြော်ကြားသည့်ဘုရားကြီးတစ်ဆောင်ကိုတွေ့ရင်အားလုံးကရွှေစည်းခုံဘုရားဆိုတာအားလုံးသိကြမှာပါဒါပေမဲ့ဒီဘုရားမှာတိတ်တိတ်လေးပျောက်သွားခဲ့တဲ့ရွှေထီတော်တစ်ခုအကြောင်းရာဇဝင်ထဲမှာကြန့်ရှိနေတယ်ဆိုတာသိပါသလားကြီးမားသည့်အရွယ်အစားလက်ဆောင်ပုံစံနဲ့ပြီးတော့ရွှေတမိုးကြီးတဲ့အလုပ်ထည်တွေဖြင့်ရွှေစည်းခုံဘုရားကြီးရဲ့မူလထီတော်ကိုတိဆောက်ထားတယ်လို့ပြောကြတယ်ဒါပေမဲ့တမိုင်းမှတ်တမ်းတချို့မှာတော့မိုးတိမ်မိုးသားတွေပြည့်နေနေသည့်ညတညမှာရွှေထီတော်ကတိတ်တိတ်လေးပျောက်သွားတယ်လို့ရေးသားထားတယ်ဒါကထူးဆန်းပြီးအံ့ဩဖို့ကောင်းသည့်ဖြစ်ရစံတစ်ခုအဖြစ်ထင်ကျန်နေစေပါပဲဖျားထီတော်လိုတန်မိုးကြီးတဲ့အရာတစ်ခုဘလို့မှတဲလုံစားမရပဲပျောက်သွားတယ်ဘယ်သူကမှဘာဖြစ်သွားတယ်လဲမသိနိုင်ဘူးတချို့ကတော့အောက်မြေတွေကတင်ញိုင်းတစ်ခုမှာဘရင်တွေလှိဝက်ဖုံးထားခဲ့တယ်လို့ယုံကြည်ကြပြီးတချို့ကတော့ရာဇဝင်ပြောင်းလဲရမှာမတိမတာပျောက်သွားတယ်လို့ပြောကြတယ်အခုကြည့်နေသည့်ပြိတ္တကြီးကဘလို့ထင်ပါတယ်လဲသိရင်ကုန်းမှန်မှာဖြည့်ပေးသွားပါဦးအခုကာလမှာမြင်တွေ့ရတဲ့ရွှေစည်းခုံဖျားရဲ့ရွှေထီတော်ကတစ်ဖြစ်ပါတယ်မူလရွှေထီတော်ရဲ့လင်းလက်ပုံစံတော့တမိုင်းထဲမှာပဲကျန်နေပါတယ်မူလကရွှေထီတော်ကဘယ်လောက်ထိတောက်ပလင်းလက်နေမလဲဆိုတာအခုကြည့်နေသည့်မိတ်ဆွေလည်းကျွန်တော်လိုပဲမြင်တွေ့မှုချင်မယ်လို့ထင်ပါတယ်နောက်ထပ်သိချင်သည့်အကြောင်းအရာတွေရှိရင် comment မှာရေးပေးခဲ့ပါကောင်းသောနေ့လေးဖြစ်ပါစေ